အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မတဲကြတဲ့မွေတငယ်ချင်းတွေဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့စီစဉ်တင်ဆက်သူဆိုပြီးပါမွေတိုင်းပြည်မှာတော့မွေညီမနှစ်ယောက်ဖြစ်တဲ့ရှီဖန်ကီနဲ့ရစ်မာတို့နှစ်ဦးနေထိုင်ကြပါတယ် ညီမနှစ်ယောက်စလုံးကမွေမရိပီပီကြည်လိုက်ရင်လည်းတော်တော်လေးကိုချောမောလှပလွန်ကြပါရယ်ညီမနှစ်ယောက်စလုံးကအရင်အချောင်တွေမဟုတ်ကြပါပေမဲ့လည်းနှစ်ယောက်စလုံးကတော့ညီမအရင်တွေထက်တာလွန်ချင်မြန်နိုးကြပါရယ်ရှီဗန်ရှိကတော့အမအကြီးဖြစ်ပြီးသူရဲ့ညီမလေးရစ်မာကိုတော့အမြဲတမ်းပဲဂရုစိုက်ပါရယ်ရှီဗန်ရှိကအမြဲတမ်းတနာကျင်တာတက်ပြီးတော့စိတ်တဘောထားပြီးွားရယ်မိန်ကလေးတယောက်ပဲဖြစ်ပါရယ် ဒါပေမဲ့ရစ်မာကတော့တော်တော်လေးကိုဒေါသကြီးပြီးတော့လူတိုင်းကိုမညာတာတတဲ့သူတယောက်ပဲဖြစ်ပါတယ်။တရားမှာတော့အရန်ကိုတနာကျင်တာတတဲ့မွေအမအကြီးဖြစ်သူရှိပါန်ရှိကတော့မွေဖျားเจ้าကိုသွားပြီးနောက်မှာတော့ဆင်းရဲသားတွေကိုသူကထမင်းတွေဝေပေးနေခဲ့ပါတယ်။အဲဒီအချိန်မှာညီမငယ်ဖြစ်တဲ့ရစ်မာမွေမကရောက်လာခဲ့ပါတယ်။ပြီးတော့နဲ့သူရဲ့အမကိုပြောခဲ့ပါတယ်။အမအကြီးဒါပါလေလုပ်နေရလဲကျမတို့အပြင်
can ni yara le. Jamari a chain we alaha ta ma pion ti bula. Oh, nyumali rishma. Lo zaga go nao bhe do ma ma pion e no. Di lo ma pion ya bu nyumali ye. Amaro ni ao salong ka di mwe time pi ji go au chow de mwe bi yen ji ye tamiro na baam ho la. Ari do, amari ye time pi ma shi ni re time tu bi thari ako long go giu sa ya ma ka. Amari ye ta wen be li. Amati yao bhe tro go ako nyi pe te na ma ho fu nyumali le amane a tutu lai bi do tro go ko nyi te ne. Oh, jawara amaye, tapi lo zalan salah biang bila, joro joro. Amak orang le tiada be, jemaga di mui time pi cekuk lama, aswan di semua mata kaum pi teh surau goli. Jemal amyo aswan di ye biang demi yo debaga, di lo awc teh lo tu ekau lo go lai biyo lo ni amala, teh be mesi lai jo. Ge, di teh pion se lo tu ekau lo go thagai lai do, jemaru jawab go tua jamili lagi. Dilo ne, mui ni mah ni awal selong kali, lalu tu alam pido akhirnya cemaro, jauh pergi cuci kuat awak kejawari. Tuh jauh pergi tua ni ne, lama atau mere mui mah jekau ne, tuh song kebari. Jadi apa si panci ye, ngane o di ni amah be tuh tua lu, lalu kaisa tak khusi ye, ngane o lay shani ya, tato lu jani binti ye la. Papi lo le mui mah ye, ne lalu kaisa tak khusi ye, surah pakai samnya si dale ngau pioli. Oh, jekero le, bazar kane biro, mitho je, mopinya swanwe go ngane si kane tenyu je ne ya tatole u jane bi. Ngau tenpe yong le. Oh, ari mo swanpinya re solution o ngata po bi ngaya nyumange le rishma ka po jore. Tuka yang go juan je na le. Ngam tenpe robu, tuu be ten khai lai no. Dilo ne atame re mui ma ga le. Rishma na go toa biro, lakai bi nao piyo khe baare. Rishma ye, ne ngago di mo swanwe tenpe lo yam la. Ari cai mabe Rishma kali, atau mereka mui mago champion pene jombi opiolai pare. Kek anak aku susah ba, atau mereka mui mae ni bahagai sana ngau labi oti ni arale. Nanti lai jane ngai kan aku cakulau nyepa tua dalam yo kan saya arale. Nego rantir yang mahu pulang ngah, senyabi atau mereka turigo solution balau jama mounti lai telai suragole. Jauh kabe, nengku ngau ti lai bi sur ngah mian tua bi oti pene cuma pi jome. Alo biyo sobi na maro Rishma ga le jodha shan twa biyo niya ga ni twa twa khe baare. Ata mere mui ma ga le shan go wane twa khe biye na maro niya ma be shi biyo shai shai bingo ni khe baare. Niya ma shi nire shifan shi ga ro ata mere mui ma go mungo bu atwa cho ni khe baare. Pira ne tu ten che nire basa ka ni biyo mi chow che mo swan dwe tate pinya go le tuma ten pe khe baare. Di na maro chen wet phe phe kong song la khe baare. Shifan shi na Rishma ro niyao salong shi ma tange jinti yao shi baare tuye na me ka ro athar ba. Nima niyao salong ka ro di kaong li tiyao thay gobe chai bhi dpo jaani khe jara ba. Athar ka ro Shifan shi tiyao thay gobe tato li piyambi saywin saani khe baare. Diya ma ro Shifan shi ka le athar ne dwebo ajwa jau thay go wen toa khe baare. Ari chai ma mui pa tkaong ka togo la bhi ro jai khai khe baare. Dago dwege yaare athar ka ro tuye mo aswan dwe ne mui pa go jakha re tau tin shilin pe khe baare. Taikai kankhayare dwa jang molo Shifan shiye chara ma dhaya apyen chanya shi twa khe baare. Athar ka le jau thay ma shiye se pendwe ko longo thay bhi thang bhi khe baare. Ari nao, Shifan shi go tu dhaya ma se thay bhi khe baare. Shifan shiye meye dhaya ma ngaa se thay bhi twa bhi akhu neya thayya ra bhalo le asenyo bhiye la.
ဒီပါရဲအထာရဲကျမတော်တော်လေးကိုအစဉ်ပြေပါရဲရှင်တယောက်လုံးရှိနေတဲ့သားနဲ့ကျမတခုခုဖြစ်သွားရဲဆိုတာဖြစ်မှာမဖြစ်နိုင်နာရှိပါရှိရဲ့ငါမေးကိုအရှမ်းသဘောကြရဲမင်းကလည်းလက်ထပ်နိုင်မလားအထာကျမလည်းရှင်ကိုအရှမ်းသဘောကြပါရဲကျမတော်ရှင်နဲ့လက်ထပ်ခွင့်ရမယ်ဆိုလို့ရှင်တော့ဒါကျမရဲ့ကံကောင်းမှုပဲပေါ့အရင်နောက်မှာတော့နှစ်ယောက်စလုံးကလည်းတယောက်ကိုတယောက်နီးကပ်စွာဖတ်ထားခဲ့
ီအထာကောငါတယောက်ပဲပိုင်ရမယ်ငါတို့အရန်သဘောကျခဲ့တာငါလွယ်လို့တော့ဘယ်သူမှမပိုင်ရဘူးသူကဘာမှမလုပ်ငါစီကနေပြီးတော့အထာကောလူယူသွားခဲ့ရတာလေစောင့်ကြည့်နေလိုက်ငါအထာကောရှောင်းအောင်လို့ပြန်ပြီးလူယူပြမယ်နေ့လက်ထဲခါနေပြီးတော့အရင်အတွက်ငါဘာပဲလောက်ရလောက်ရဘာတွေပဲပေးဆက်ရပေးဆက်ရအားလုံးကိုလောက်ပြမယ်အထာကောအရန်လိုချင်နေခဲ့တဲ့ညီမငယ်ကတော့ရရှိပိုင်ဆိုင်ဖို့အတွက်ဆိုပြီးတော့တောင်ထိပ်ကိုတက်သွားပြီးနောက်မှာတော့တရားအထုတ်ကျင့်ကြံမှုတွေကိုစတင်လှုပ်ဆောင်ခဲ့ပါတယ်။သူမစတိုက်တရားအထုတ်ကျင့်ကြံနေခဲ့ပြီးတော့အစွမ်းတွေပို့ထောင်လို့စ조사နေခဲ့ပါတယ်။တစ်ဖက်မွေတိုင်းပြည်မှာတော့ရှီဗန်ရှိနဲ့အထက်တုံနှစ်ယောက်စလုံးကသူ့ကိုလိုက်ရှာရင်လိုက်ရှာရင်နဲ့နေရာနှံ့နေခဲ့ပါပြီ။ဒါပေမဲ့ဘယ်မှမရှာလို့မတွေ့ခဲ့ပါဘူး။ရှီဗန်ရှိကတော့သူ့ရဲ့ညီမလေးကိုပဲအမြဲတမ်းတရားလွမ်းဆိုပြီးတော့ဝမ်းနဲ့နေကြပါတယ်။အ ਨੇ ဆုံးအချိန်6လလောက်ကြာခဲ့ပြီးနောက်မှာတော့ရစ်မာကျွာကိုပြောင်းလာခဲ့ပါတယ်။သူမရဲ့အပြုမှုအမှုချင်းတွေကအရင်ကတည်းကမတူဘဲနဲ့လုံအောင်ကိုပြောင်းလဲသွားခဲ့ပါပြီ။ရစ်မားရေနင်းပြန်လာပြီလား။ဘယ်တွေကိုသွားလိုက်တာလဲ။ညီမလေးရဲ့ငါတို့နေအောင်ဘလောက်တောင်မှအကြာကြီးလိုက်ရှာခဲ့ရလဲဆိုတာကိုသိရလား။ဘယ်တွေကိုသွားပြီးတော့ဘာတွေလုပ်နေခဲ့တာလဲပြောပါဦး။အမရေကျွန်မကိုဟော့ကိုပြုပြင်ခြင်းနဲ့အတွက်ကြောင့်မလို့အမတို့နဲ့ဝေးရနေရာတစ်ခုကိုသွားနေခဲ့တာပါ။အခုကြည့်ပါဦး။ကျွန်မပြန်ပြီးတော့ရှောက်လာပြီမဟုတ်လား။အခုချိန်ကစပြီးတော့လူတွေအားလုံးကကျွန်မကိုပဲအရန်ချစ်ကြလိမ့်မယ်။ရစ်မားရဲ့ပြောင်းလဲသွားတဲ့ပုံစံကိုတွေ့ခဲ့ရတဲ့အချိန်မှာရှီဘန်ရှိကလည်းတော်တော်လေးကိုသဘောကျနေခဲ့ပါတယ်။အသဖ်ကတော့ပုံစံကမူမှန်ဘူးဆိုပြီးတော့တန်တရားဝင်နေခဲ့ပါတယ်။အခုရစ်မားကအရင်ကြောင့်ကနဲ့မတူဘဲနဲ့စည်ရဲသားတွေနဲ့အားနေတဲ့သူတွေအကုန်လုံးကိုလည်းတေးချကူညီပေးပါတယ်။စည်ရဲသားတွေအားလုံးကိုလည်းသူကတနာကျနာတက်ခဲ့ပါပြီ။အသားမဲတဲ့မွေမားနဲ့လည်းသူကတငယ်ချင်းလောက်ပြီးတော့ရှောက်လဲခဲ့ပါတယ်။ဒီလိုနဲ့ရန်နယ်ငယ်ကုံဆောင်သွားခဲ့ပြီးတဲ့နောက်တညနေမှာတော့ရှီဖန်ရှိကလည်းတောအုပ်ထဲမှာရှိတဲ့ရေကန်လေးနားမှာထိုင်နေခဲ့ပါတယ်။အဲဒီအချိန်မှာရစ်မာကသူ့အမကိုနောက်ကနေထားနဲ့ထိုးလိုက်ပါတယ်။ရစ်မာငါညီမလေးနင်းတော့ဘာလုပ်လိုက်တာလဲ။ဘာလို့အခုလိုလုပ်ရတာလဲညီမလေးရဲ့။ဘာဖြစ်လို့လုပ်ရတာလဲဆိုလို့ရှင်တော့ငငယ်လေးကလေးကအခုချိန်ထိနေရငါစီရနေပြီးတော့အရာအားလုံးကိုလူယူခဲ့တာလေ။ပထမတော့အဖေအမေစီကချစ်ချင်းမြတ်တာတွေကိုနေငါစီကနေလူယူခဲ့တယ်။ပြီးတော့တိုင်းသူပြည်သားတွေအားလုံးရဲ့အချစ်ကိုလည်းနင်းတယောက်ထဲပဲရခဲ့တယ်။နောက်ဆုံးတယောက်ပဲကျန်တဲ့အထာသူ့ကိုလည်းနင်းငါစီကနေပြီးတော့လူယူချင်နေခဲ့တာလေ။နင်းငါ့ကိုဒီလောက်တော့မကျေနပ်ချက်တွေများနေတယ်ဆိုလို့ရှင်လည်းအနည်းဆုံးတစ်ခေါက်လောက်တော့ပြောပြမှာပေါ့ညီမလေးရဲ့။ငါပျော်ပျော်ရွှင်ရွှင်ပဲငါရဲ့အသက်ကိုနှစ်လက်ထဲမှာအသေးခံလိုက်မယ်။ဒါပေမဲ့ညီမလေးရဲ့အထာကတော့နင်းကိုဘယ်တော့မှပြန်ပြီးတော့ချစ်လာမှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ तू ကငါတယောက်ထဲကိုပဲချစ်တာ။သူကရစ်မားကိုသဘောမကျဘူးလက်မခံနိုင်ဘူးဆိုပေမဲ့သူ့ရဲ့ချစ်သူရှီဘန်ရှိကိုတော့သူဘယ်လိုမဆိုလက်ခံမှာပဲမဟုတ်ဘူးလားဒီလိုပြောပြီးနောက်မှာတော့ရစ်မားကလည်းရှီဘန်ရှိပုံစံကိုပြောင်းလဲလိုက်ပါတယ်ပြီးတာနဲ့သူ့ရဲ့အမားကိုတော့တေးဖို့အတွက်ဒီရေခဏမှာထားခဲ့ပြီးတော့သူကအသာစီကိုထွက်သွားခဲ့ပါတယ်ပြီးတာနဲ့ပြောခဲ့ပါတယ်အသာရေကျမရှင်မရှိပဲနဲ့လုံအောင်ကိုမနေနိုင်တော့ဘူးအခုပဲကျမတို့အမြန်ဆုံးလက်ထပ်လိုက်ကြရအောင်လေဒါပေမဲ့ရုတ်တရက်ကြီးလားဘာဖြစ်လို့လဲကျမပြောနေရလေကျမရှင်နဲ့လက်ထပ်ချင်ပါတယ်ဆိုနေမှအထက်ကလည်းတခုမဟုတ်တခုလွဲနေပြီဆိုပြီးတော့ထင်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲခြေထောက်ကိုကြည့်မိသွားခဲ့ပါတယ်။နေမအောင်ဒါကဘလို့ဖြစ်တာလဲ။ငါချစ်သူရဲ့ခြေထောက်မှာတော့မွေးပါကိုက်သွားတဲ့ဒဏ်ရာရှိနေခဲ့တာလေ။သူရဲ့ခြေထောက်မှာတော့ဘာဒဏ်ရာမှလည်းမရှိဘူး။ဒီသဘောကသူကငါရဲ့ချစ်သူမဟုတ်ပဲတခြားတယောက်ပေါ့။ငါ့အမှန်အတိုင်းပြောစမ်းပါ။နေရဘယ်သူလဲ။ငါရဲ့ချစ်သူလဲရှီဘန်ရှိကရောဘယ်ကိုရောက်သွားတာလဲ။အဲ့ဒီအချိန်မှာပဲရစ်မားကလည်းသူ့ရဲ့ပုံစံအမှန်ကိုပြန်လဲပြောင်းလဲပြသခဲ့ပါတယ်။တော်ပြီတတော်လေးကိုစိတ်ပြည့်စရာကောင်းတာပဲ။ဘယ်သူကိုပဲជីជីရှီဖန်ရှိရှီဖန်ရှိပဲလုံနေကြတယ်အားလုံးက။ငါအဲ့တော့လုံးဝကြည့်လို့မရနေခဲ့တာတတော်လေးကိုကြာနေပြီ။ဒီနေ့တော့ငါတခါတဲ့အပေါ်ကိုပို့ပေးလိုက်ပြီလေ။အရာအားလုံးအဆုံးသတ်သွားပြီ။အခုအချိန်လောက်ဆိုလို့ရှင်တော့သူအဲ့ဒီရေကန်နားမှာလူလိမ့်နေရင်နဲ့တိတ်သွားလောက်ပြီ။သူ့မှာဘလို့အရာတွေရှိနေပြီးတော့ငါမှာဘလို့အရာတွေမရှိလို့တော့ပဲလူတွေကအမြဲတမ်းရွေးချယ်ခြင်းနေရတာလေ။သူရဲ့နှလုံးသားအရန်ကိုဖြူစင်လို့နဲ့နေရကြတော့ကိုယ့်ရဲ့အမအရင်ကိုတော့မှပဲပြန်ပြီးနောက်ကျောင်းထားနဲ့ထိုးခဲ့တဲ့သူပဲနင်တို့တစ္ဆာဖောက်ခဲ့တာနေရဲ့စိတ်နှလုံးသားဘလောက်တောင်မှညစ်ပတ်နေလဲဆိုတာကိုအခုသိပြီမလားနင်တို့တေဖို့အတွက်ထားရခဲ့ရဟုတ်လားနင်နဲ့ငါနောက်မှဆင်းရဲရှင်းကြတာပေါ့
Dinama, a targale, a mian baby or shibon cheesy to a cabari. Be on it to your more swan drain, to chitin will go a mian get jambi cabari. Nails along gale, mwebi and jisi to a be your decay sorry go tine jagge jabari. Mwebi and jigale, a pipere and ine, to the me and yea, a swan do you go long go piano, thank you like bari. Luda, a pie, piano yare, a swan go let to shigani, lose you cabari. Rishma gale, a retanga, sabi tama, mwitakan in it, boil only tine to a cabari. She won't she net a third don't house longer, let her tame yabi the third long before she shrine time to a cage jabari. Now that is a bit on a bomb yelly garo, we don't see a massory bomb yelly babe shibari. We mata gong garo, do yet the mean nail pite, naran tarane. They just win it to do do, did the curry money tiny cabari. The yamaro, a me pito gale, do yet the mean nail a door, no one knows you would do a twaddle cabari. The attain, Lama Bogani, Piatuani, shame to be a mound and large guard cigar to go Piatai to a cabari. Are you attain, we mullet, touching the song to a cabari? A me, tomorrow, Tabido, Papillo, Tatua Rale, a cool tomorrow, Blue Loyamle. A me, he also got a young go one every dog, go to any cage avari. The dog got a yin dog, the poor little dog, Timavim with a company time cage araba. A cool dog, Tima, throw a drop, pay to Mamashi or a drop, Ludari, Jarima, Ludalo bones and Nibo dress on Piaja Chage Jabari. The dolly Josa Bansane, Nimania, Lopanya, Tinjabi Namaro, down the town in Mabe, a dodo, Siama, Piano, Niki Jabari. Nayantara Garo, the dolly good lay Mabi, say the bota, Piware to Diaba. They just be Garo, Loba, Gibio, say Tamakone to Diabo. Get Kalire Golo, Sau, go me and Toja. The man saw to him talking Mango, he is on the Kupio Jazan. Many are on guard, the old chassis line go down a lotion, wait the yard, see you lay a mess, so be the Siamma Biotari, and are you la jala? Be wrong, but some you kind of down go lane, no pay to come up, Piamma, Piam, be on Pioya, but not jala. Okay, okay, come up, be, demand Siamma, but some is so be your beaba. Ruhi, nearly a person, but Pilom, you la Kayara, you la Kelly. Siamma, eh, the me, but some you la cable. A yummy barriga, but some a pain I boo, so be your Piola day, and I jam with you la Kayaraba. Be up your day, down like a gole, last in line through down jigo bini. No adept you see it go long gole, where bini a mono di basama bini and bure. But some bapillo tabby or downy arale, tagam a pin and boo, so be on a page araba. Get your being out, bama tabby or shala shim in it. Near me barriga, near shy bay, near the rogo, lame bed, lame bibio, call you care about pipi. Tight dialo, narong high basam, lojene. Arena mate just we got down to lego, gong gong shy kebari, aragale, basam jula keluba. Danima, she did down the Alon Gallet, a dolly go down and a cage are a mulo, bedu, goma, bam, a pio, a cage are babu. Kalere, she gone a utari passani, Alon go subinama, they just begun, yanigan, a shopping to be in Gopiana Kebari. They just we, ne, Zemiazi will la Kerabe, Bari will la Kerale. We don't passani, allow meazi, ni pegani, yara le piosa. A coti, naru, la gale, mea di bumahola. Longere, toya la gale, nigga, a young go, zeji de hot dog, the kuma, tamen to a sake, de no. A hot de papillole, Balonga, la vio si aila loni arali. Hot de matamento asares, ragali, nabasaning asarali. Nabasang, nabu, nga zaida do lome, nga, nejin dronime. Niang ae, ama, gino, a meme hopu. Bamanga, la vio sapian la temine. Nai boa, below attention in tiamles, ragonga, gong gong dee. Bido di pasanwe go long abu toni ales, wrong, ama suit hari pasanwe miaji shire. Hari pasane ane bionga tonia. Do you any more tejas be purez agari go? A ma a jeep hitu, Naranda Ragaro, Longam Yong Jibabu. Arajang, Aritanga Sabido, Dual and Yama Pito go Sangi Nikabari. The pet, Jamaro, they just see a dam up in ya, then Johnny Jarre Kaliri go longali. See a mug up a sun canakana, Johnny carried to a jamolo, throw it young go Sapiani K Jabari. Naru down the town, Loma, a soul zongaro, see a ma, they just be bay. Duang, a rogo, the chain go long. A danger chain shall be pasambe, Johnny away. Dong win yinny amahobula. How day, how day, a coupons and dine so in a pitabu. Naria siama, they just we go down siama gc to abido, a mians on to a time up him, eh? Are you tame away, throw ye, down mawe, pinya tins up in it, siama, naranta, rayo la kebari. Kaliri pioni is a gago, siama gale, jadoa kebari. Kaliro ye, pama tabido, maso in taroneno, a co siama gale di dwabi. Bio siama ga to ye a masuro, do go, they ta shimpia like bame. Down Siama Jigoro, a coupama, to abio, piobiamani bane, hobila. Ango piola, kama, to gale, to yanimale, they just we go piola bari. They just we double up here, ali. Ne passa, nanyali, to an eight, lautama, out and jali, melunga, perongama, a tema, tarkebubu. Ne dinia sabio, ne sa tenza, bini, the calerico, tapio, mane sayabu, passale, tapio, down, eh.
Name Pama Lavido Shala Shim Nebane, Tangaya Boaba, Naya Boago, Blue Piatan, Nitayamales, Ragunga, Kong Kong Dide. Dilone Vesha Nenge, Tapi Kong Song Toa Kevari. The Yama Tija Swiga, Town Toa Boja Tola Kere Chema, Pau Gitiane, Dime Toa Kevari. Pau Gigale, Tija Swigo, Pio Kevari. Natide, Natide, Nea Luda Diam Hopu, Ninga, Luhan San Luyar, and Wimata Kambe. How dare? Jamaga, I'm with the Kambe, Jane, Pelo Tirale, Jamam with the Kamsurago. ဘလို့တိရလဲဆိုတော့နေရဲ့အမိကငါရဲ့တငယ်ချင်းလေးငါတို့တွေကတော်တော်လေးကိုရှင်းနေခင်ခဲ့ကြတာနေခနာကိုကနေပြီးတော့သူစီကနေအမြဲတမ်းကြားရဲ့အမွေအနှံလေးကိုလည်းငါရနေတယ်ဒါကြောင့်ငါချက်ချင်းတိသွားခဲ့တာဒါနဲ့နေရဘာဖြစ်လို့လူသားတွေကြားမှာလူသားတယောက်လိုဘဝမျိုးကိုရှင်းတန်းနေထိုင်နေရတာလေနေရလူသားတွေရဲ့ကဘာမှာနေထိုင်မယ်ဆိုလို့ရှင်တော့ထမင်းထက်နဲ့စားဖို့အတွက်တောင်မှအလုပ်တွေကိုစူးစမ်းပန်းစ
ကျမအဖြစ်နဲ့နေကောင်းကောင်းမမော်နေထိုင်လို့ရတယ်လေနေအားလုံးကိုအုပ်ချုပ်လို့ရတယ်အမိတ်ပေးလို့ရတယ်စေခိုင်းလို့ရတယ်ရွှေတွေငွေတွေရတနာတွေမွေတွေရဲ့ပိုင်ဆိုင်မှုတွေပြီးတော့မွေစိန်တုံးအထိအားလုံးနစ်လက်ထဲမှာပဲရှိနေလိမ့်မယ်ဒီစကားတွေကိုကြားခဲ့ရတဲ့အချိန်မှာတေချာဆွေရဲ့စိတ်ထဲမှာတော့ဒီထပ်ပို့ပြီးတော့လောဘတွေတက်လာခဲ့မိပါတယ်ပြီးတော့သူကလည်းပြောလိုက်ပါတယ်ဒါနဲ့အဲ
နေចောင်းသူဆယ်ယောက်ကိုခေါ်လာခဲ့ပြီးတော့ရင်တော့သူတို့အားလုံးကိုနေရစ်ပူဇော်ရမယ်အဲဒီခါကျရင်တော့နေအရန်ကိုလိုချင်တဲ့မွေးစိန်တုံးကိုလည်းနေလက်ထဲမှာရရှိပိုင်ဆိုင်သွားလိမ့်မယ်နေရចောင်းဆရာမတယောက်တင်ဖဲကမလဲနေရမွေးတကောင်လဲဟုတ်တယ်လीငါကနေအတွက်ပြောပေးနေတာနေရမွေးចောင်းဆရာမတယောက်ဆိုတာခလေးတွေတည်သွားရင်တော့နေကိုပို့ပြီးတော့ចောင်းရင်လာကြလိမ့်မယ်သူတို့ကိုပောက်ပြီးတော့မိလဲသွားအောင်လဲနေလုံးလို့ရတယ်ဒေဇတ်စထရီယာချက်ချင်းပဲသူရဲ့ចောင်းကိုသွားလိုက်ပါတယ်အတန်းနဲ့ရောက်သွားတဲ့အချိန်မှာသူကမွေးတကောင်ဖြစ်ပြောင်းလဲခဲ့ပါတယ်သူ့ကိုတွေ့ခဲ့ရတဲ့အချိန်မှာចောင်းသူចောင်းသားတွေအကုန်လုံးကလည်းအရန်ကိုလမ်းဖြတ်ကုန်ကြပါတယ်ဒုက္ခပဲကျမရဲ့ဆီယာမကမွေးတကောင်ဆီယာမကြီးမလုပ်ပါနဲ့ကျမတို့ဘာမှမလုပ်ပါနဲ့နော်ကျေးဇူးပြုပြီးတော့လှုပ်ပေးပါခလေးတွေအကုန်လုံးကအရန်ကိုကြောက်လန့်ပြီးတောင်းပန်နေခဲ့ပါတယ်အတန်းနဲ့မှရှိတဲ့ခလေးတွေကအော်ပြီးတော့ငုံနေခဲ့ကြပါမယ်ဆီယာမကတော့ဘယ်သူကိုမှဂီမဆိုင်ခဲ့ပါဘူးအရင်နောက်မှာတော့မိန်းကလေး၁၀ယောက်ကိုသူမပေါက်ပြီးတော့အဖေါ်အကြီးစီကိုခေါ်သွားခဲ့ပေးပါတယ်။အရီကိုရောက်သွားတဲ့အချိန်မှာသူကတော့မွေစိန်တုံးကိုလိုက်ရှာနေခဲ့ပါတယ်။တစ်ဖက်ကျောင်းမှာတော့အားလုံးကရရုပ်တသေးဖြစ်ကုန်ပါပြီ။ကျောင်းသားမိဘတွေရောဆရာမတွေရောအားလုံးရောက်လာကြပါတယ်။ဒုက္ခပဲငါညီမတေချက်စွီအခုဘယ်ကိုရောက်နေရလဲသူ့ဘမမရှာလို့လည်းမတွေ့ဘူး။ဒီကိစ္စတွေအကုန်လုံးကိုသူ့လုံးလိုက်တာများလား။ဒီမိဘတွေအကုန်လုံးကတော့ငါတို့တွေကမွေကျောင်းဆရာမတွေဆိုတာသိသွားလို့ရှင်တော့သူတို့ငါတို့ကိုဘလို့ပြန်တုတ်ပြန်ချမလဲမသိဘူးငါတို့ဒုက္ခရောက်တော့မှာပဲဆီယာမနရန်တာရာကလည်းတေဂျစ်ဝီကိုလိုက်ရှာနေတဲ့နေရာကနေထွက်သွားခဲ့ပါတယ်တဖက်မှာတေဂျစ်ဝီကတော့သူ့ရဲ့မော်အစွမ်းတွေနဲ့အဖေါ်ကြီးရဲ့အကူအညီနဲ့မွေစိန်တုံးကိုရောက်အောင်လို့လိုက်ရှာခဲ့ပါတယ်ပြီးတဲ့နောက်မှာတော့အဖေါ်ကြီးကိုသူကဒီမွေစိန်တုံးကိုယူလာခဲ့ပေးပါတယ်ကဲကဲကဲပေးပေးပေးငါ့ကိုဒီမွေစိန်တုံးကိုပေးငါရဲ့အစွမ်းတွေကိုနင်းအခုကြည့်နေလိုက်ဘလောက်တောင်မှအန်အောစီယာကောင်းလဲဆိုတာကိုငါနင်းကိုပြမယ်အဲဒီနောက်မှာအဖွားအိုကြီးကလည်းမွေစိန်တုံးရဲ့အကူအညီနဲ့အစွမ်းတွေကိုအသုံးပြုပြီးတော့ဒေဂျက်ဆွေကိုလှောင်ကြိုက်ထဲမှာဖမ်းချုပ်ထားခဲ့ပါတယ်ဒါဘာလို့တာလဲရှင်ဒါကျမကိုဘာဖြစ်လို့ဖမ်းချုပ်ခဲ့ရတာလဲဘာလို့တာလဲဒေဂျက်ဆွေရဲ့နင်းရဲ့အမေကတော့ဘယ်တော့မှငါ့ကိုဒီမွေစိန်တုံးကိုရှာမပေးခဲ့ဘူးနောက်ဆုံးနှစ်ပေါင်းများစွာကြာပြီးဒီနေ့မှာတော့သူရဲ့အရန်ကိုညံတုံးတဲ့မွေးချောင်းဆရာမကငါအတွက်ဒီမွေးစိန်တုံးကိုယူလာခဲ့ပေးတယ်။အခုသိမကြခင်မှာငါဒီမွေးစိန်တုံးရဲ့အစွမ်းနဲ့ဘလောက်ကြာမှအစွမ်းနဲ့ထလာမလဲဆိုတာကိုနင်သိရဲ့လား။နင်ပြောတဲ့စကားကိုနားထောင်ပြီးတော့နင်ရဲ့စကားတွေကိုယုံစားပြီးတော့ငါစတင်ပေးနေတဲ့ចောင်းသားတွေအများကြီးကိုအခုလိုမျိုးရရဆက်ဆက်လုပ်ပစ်ခဲ့တယ်။ငါတို့အသေးဖို့အတွက်ဒီနေရာကိုခေါ်လာခဲ့တယ်။ဒီနေ့ဆိုလို့ရှင်တော့ငါစတင်ပေးခဲ့တဲ့ငါရဲ့ចောင်းသားတွေအကုန်လုံးငါ့ရဲ့လောဘကြီးမှုကြောင့်ငါ့ရဲ့အုံနောက်မဲ့မှုကြောင့်အတန်အန္တရာယ်ဆုံးရင်နေရပြီဒုက္ခပဲလောဘကြီးမှုတဲ့အတွက်ကြောင့်မလို့ငါအမားအကြီးကြီးကိုကျူးလွန်ခဲ့မိတာပဲအဖွားအိုကြီးကတော့မွေးဆိုင်တော့ရဲ့အကူအညီနဲ့ပဲခေါ်လာတဲ့ကလေးတွေအကုန်လုံးကိုရစ်ပူစော်ဖို့အတွက်ပြင်ဆင်နေခဲ့ပါတယ်သူတိတ်မကြခင်ကလေးတွေကိုရစ်ပူစော်တော့မှာပါဒီအချိန်မှာပဲဆီယာမနရန်တာရာကလည်းဂူရဲကိုရောက်လာခဲ့ပါတယ်ပြီးတော့လည်းသူရဲ့မော်အစွမ်းတွေနဲ့အရန်ကိုလောဘကြီးတဲ့အဖွားအိုကြီးကိုတပ်ပြစ်လိုက်ပါတယ်အဖေါ်အကြီးရဲ့လက်ထက်ကမွေးစိန်တုံးကိုလည်းသူမပြန်ယူလိုက်ပါရယ်။အရင်နောက်မှာတော့မေးလဲနေခဲ့တဲ့ចောင်းသူဆယ်ယောက်စလုံးကလည်းပြန်ပြီးတော့သတိရလာခဲ့ပါပြီ။တော်သေးတာပေါ့အမရောက်လာလို့
Ama ga ajan o kaung na be. Di ne ama ta yaung ma la bu so lo shin naw jama ro a long doukha yauk bi. Ama a long ka tin pe khe da be. Ama ye jama o khwin lo ba jama de ka ajan o lo ba ji bi lo kan mi twa khe de. Di ne ya sa bi lo ma hout de a lo de khu ma jama ma lo jaw ba bu. Kaung mon ne chaung si ya ma de yaung ni ne be jama nei thain twa ba me. Kaung na bo nyima le ye ne ya ne ye a ma re ko ti shi na le twa de twa nga ajan ko khong shu wan ta ba de. Nayan ta ra ne de ja swi lo nyima ne yaung sa long ka le khle re ko chaung ko byan kho la khe ba de. Pirane, throw ye me barri let her go, piane, and a big hebari. Arane, to do, throw gale, moe saint on ye, kunine, kaliri, manyango lep, yap ye kebari. Moe see a mote just we got, kaliri go, gong gong sasan gave you up, pinale, gong gong things are big hebari. GVDU Lego, Janet the day, so you know. Tomorrow channel Lego, like lobby, subscribe lobby, kebano.